မင်္ဂလာပါရှင်ဝါရှင်တန်ဒီစီမြို့တော် View American တန်ကနေ2014ခုနှစ်ဇူလိုင်လ9ရက်တနင်္လာနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00ကနေ9:00ခွဲအထိဓာတ်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်ရှေ့လေပိုင်းဂါဇာကမ်းမြောင်ဒေသမှာအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုကြောင့် Hamas တိုက်ခိုက်ရေးတပ်မှ9ဦးသေဆုံးခဲ့ရတယ်လို့ Hamas အဖွဲ့ကကြေညာပါတယ်မွတ်စလင်ညီကိုရောများအဖွဲ့ကိုထောက်ခံမှုနဲ့အပြစ်ပေးခံထားရတဲ့ Al Jazeera သတင်းတောက်3ကိုပြည်နှံတန်းပေးလိုက်တဲ့လို့အီဂျစ်သံသရာပြောဆိုလိုက်ပါတယ်မန္တလေးမြို့ကဘာသာရေးသင်ဆောင်တဲ့အထည်ကုံတွင်ပြည်မှုကျူးလွန်သူ16ဦးကိုအမှုဖွင့်ပြီးတော့ရေးယူထားပြီးလည်းပုံမှန်144အမိတ်လိုက်နာမှုရှိပြီး346ဦးကိုလည်းအရေးယူထားတယ်ဆိုပြီးတော့မြန်မာဆွေရကထုတ်ပြန်ပါတယ်အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်အရှိအလယ်ပိုင်းဂါဇာကမ်းမြောင်ဒေသမှာအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုကြောင့်သူတို့အဖွဲ့တွေကတိုက်ခိုက်ရေးသမား9ဦးသေဆုံးသွားတယ်လို့ Hamas စစ်သွေးကြွအဖွဲ့ကပြောပါတယ်နောက်ထပ်လူလေးဦးလည်းဒဏ်ရာရခဲ့ပြီးတော့ဒီတိုက်ခိုက်မှုအတွက်အစ္စရေးဘက်ကပြန်ပြီးတော့ပြစ်ဆက်ရလိမ့်မယ်လို့ဒီကနေ့ထုတ်ပြန်တဲ့ Hamas ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဂါဇာကမ်းမြောင်ကနေအစ္စရေးနိုင်ငံထဲကိုစစ်သွေးကြွတွေကဒုံးကျည်25ဆင်းပြစ်ခဲ့တဲ့ဆိုတာအတွက်ဒီတုံ့ပြန်တဲ့အနေနဲ့ညပိုင်းမှာအခုလိုလေကြောင်းတိုက်ခိုက်မှုပြုလုပ်တာလို့အစ္စရေးစစ်တပ်ကပြောပါတယ်။ဂါဇာကမ်းမြောင်ကနှစ်ဖက်အကြားမှာစီးချထားတဲ့ခြံစည်းရိုးနားမှာတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်ဒီကနေ့တနင်္လာနေ့အစောပိုင်းမှာတိုက်ပွဲတွေဖြစ်ခဲ့ပါသေးတယ်။တနင်္လာနေ့ကတော့တည်တည်ငြိမ်ငြိမ်ရှိကြဖို့ဒီအစ္စရေးဝန်ကြီးချုပ်ဘက်ဂျမင်နတာယာဟုကထပ်လောင်းပြောသွားခဲ့ပြီးတော့နှစ်ဖက်စလုံးကဘယ်အစွန်းရောက်တမားကမှဒီဒေသကိုမိလောင်တိုက်သွင်းပြီးသွေးချင်းချင်းနေတဲ့အနေထားဖြစ်အောင်လုပ်ဖို့ခွင့်မပြုဘူးလို့ပြောသွားခဲ့ပါတယ်။ဒီတော်တွင်ပြီးခဲ့တဲ့သတင်းပတ်ကပါလက်စတိုင်းစစ်ကြောသက်ပြန်ပြီးဆွဲအသက်ခံခဲ့ရတဲ့ကိစ္စနဲ့တန်တရားရှိသူဂျူး6ဦးကိုဖမ်းဆီးခဲ့တဲ့အကြောင်းအစ္စရေးကပြောပါရရှင်။ပြပလေးစိတ်တွေကနေအမေရိကန်ပြည်ထောင်စုကိုလာကြတဲ့ခီးတွေတွေအနေနဲ့လက်ကင်ဖုန်းတွေ laptop ကွန်ပျူတာတွေနဲ့တခြား electronic ပစ္စည်းတွေကိုစစ်စေးဂိတ်တွေမှာဆက်ဖွင့်ပြီးတော့ပြရလိမ့်မယ်လို့အမေရိကန်အစိုးရအရာရှိတွေကပြောပါတယ်။တကယ်လို့ဆက်ဖွင့်မပြနိုင်တဲ့ဆက်သွယ်ရေးပစ္စည်းတွေဆိုရင်ဒီလေယာဉ်ပေါ်မှာပေးမတင်ပဲတဲလာတဲ့ခီးတွေကိုပုံမှန်ချက်ပို့ပြီးတော့စစ်ဆေးမယ်လို့ကုသသလာမှုလုံခြုံရေးကိစ္စဆိုင်ရာဌာနကဒီတနင်္ဂနွေနေ့ကထုတ်ပြန်တဲ့ကြေညာချက်တစ်ခုမှာဖော်ပြထားတာပါ။ရှာဖွေမှုအသေးစိတ်ကိုတော့ကြေညာချက်မှာဖော်ပြမထားသလိုဒီဘယ်နိုင်ငံသားလေစိတ်တွေကလာတဲ့ခီးတွေအပေါ်မှာစစ်ဆေးရှာဖွေမှုတွေလုပ်သွားမှာလဲဆိုတာကိုလည်းပြောမထားပါဘူး။ပြီးခဲ့တဲ့သတင်းပတ်ကမှဒီပြည်ထရေးဌာနဝန်ကြီးဂျေးဂျွန်ဆန်ကအခုလိုဒီလေစိတ်တွေမှာစစ်ဆေးမှုအသစ်တွေတိုးမြင့်လှုပ်ဆောင်သွားဖို့ညွှန်ကြားခဲ့တာပါ။ဒါပေမဲ့အသေးစိတ်ကိုတော့မသိရပါဘူး။ဥရောပနဲ့အရှေ့အလယ်ပိုင်းဒေသတွေကနေအမေရိကန်ပြည်ထောင်စုကိုလာကြတဲ့သူတွေပို့ပြီးတော့တင်းကျပ်တဲ့လုံခြုံရေးစစ်ဆေးမှုတွေဆက်လက်ပြီးတော့ကြုံနေရအချိန်မှာပဲဒီညွှန်ကြားချက်ထွက်လာတာဖြစ်ပါတယ်။တုံးသက်သူတွေကတော့အခိုင်အာနဲ့ဆက်ဆက်နေတဲ့စစ်သွေးကြွတွေဟာလေယာဉ်ဖောက်ခွဲမှုအသစ်တွေလှုပ်လာနိုင်တယ်ဆိုတော့ထောက်လိုက်ရတဲ့အချက်လက်တွေကြောင့်မို့လို့အခုလိုလှုပ်ဆောင်တာဖြစ်နိုင်တယ်လို့ဆက်ဆက်ပြောဆိုနေကြပါရဲ့ရှင်။မွတ်စလင်ညီကိုတော်များအဖွဲ့ကိုထောက်ခံမှုနဲ့အပြစ်ပေးခံရတဲ့အယ်ဂျာဇီရာသတင်းတော်၃ယောက်ကိုပြည်နှင်တန်ပေးလိုက်တဲ့လို့အီဂျစ်သမ္မတအဗ်ဒယ်ဖာတာ LCC ကပြောပါရယ်။စောလာ23ရက်နေ့ကချမှတ်လိုက်တဲ့တရားရုံးဆုံးဖြတ်ချက်ကြောင့်မကောင်းတဲ့အကျိုးသက်ရောက်မှုတွေအများကြီးဖြစ်ခဲ့တယ်လို့မစ္စတာ CC ကဒီအီဂျစ်သတင်းအယ်ဒီတာတစုကိုပြောခဲ့တာကိုအယ်မာဆရီအယ်ယုံသတင်းစာကကိုးကားဖော်ပြခဲ့တာပါ။ဩစတြေးလျနိုင်ငံသားပီတာဂရက်စ်အီဂျစ်နယ်ဘွားကနေဒါနိုင်ငံသားမိုဟာမက်ဖာမီအီဂျစ်နိုင်ငံသားဘာဟာမိုဟာမက်တို့ကိုအီဂျစ်တရားရုံးကထောင်ဒဏ်9နှစ်စီချခဲ့တဲ့အတွက်နိုင်ငံတကာအစိုးရတွေနဲ့သတင်းလွတ်လပ်ခွင့်အဖွဲ့တွေကပြင်းပြင်းထန်ထန်ဝေဖန်နေကြတာပါ။အခုသမရပြောကြားတဲ့မှတ်ချက်ဟာအတက်စရာဖြစ်ပေမဲ့လို့ဒဟအဖြစ်တစ်ခုစီကိုရောက်စေလိမ့်မယ်လို့သူမထင်တဲ့အကြောင်း Grace ရဲ့အကူ Andrew ကပြောပါတယ်။သတင်းတောက်တွေတရားရုံးကအကျဉ်းထောင်လေးထဲမှာရှိနေတဲ့ပုံရိပ်နဲ့မကောင်းတဲ့သတင်းတွေဟာအီဂျစ်အနေနဲ့ကဘာကိုပြကျင်တဲ့ပုံရိပ်မဟုတ်ပါဘူးလို့လည်းသူကပြောပါတယ်။ပြီးခဲ့တဲ့လတုန်းကတော့ Mr. Sisi ကသူ့အနေနဲ့တရားရုံးဆုံးဖြတ်ချက်တွေမှာဝင်ရောက်ဆွတ်ဖတ်မှာမဟုတ်ဘဲဒီတရားရုံးဆုံးဖြတ်ချက်တွေကိုလေးစားလိုက်နာပြီးမဝေဖန်ဖို့လည်းပြောဆိုခဲ့ပါတယ်ရှင်။ယူကရိန်းနိုင်ငံရှေ့ပိုင်းကရုရှားလိုလာတဲ့ခွဲထွက်ရေးဝါဒီတွေအတိအကျခြေကုပ်ရာစလိုဗီယန်စ်မြို့ကိုဒီယူကရိန်းအစိုးရတပ်ဖွဲ့တွေကသိမ်းယူခဲ့ပြီးတဲ့တရက်အကြာတနင်္ဂနွေနေ့ကတော့ဒီရုရှားနယ်စပ်အနီးမှာသဘုံအဖွဲ့တွေလက်ထက်ကနေနယ်ပြင်တချို့ကိုအစိုးရကပြန်လည်ထိန်းချုပ်လာနေနိုင်ပါပြီ။သဘုံအဖွဲ့တွေထိန်းချုပ်ထားတဲ့နယ်စပ်မြို့ဒိုညက်စ်နဲ့ဒီစလိုဗီယန်စ်မြို့ချာကမြို့ငယ်၄မြို့ကိုအစိုးရတပ်ဖွဲ့တွေကပြန်လည်သိမ်းပိုက်ခဲ့တယ်လို့ယူကရိန်းအာဏာပိုင်တွေကပြောပါတယ်။ဒီစလိုဗီယန်စ်မြို့ကိုဆွတ်လွတ်လိုက်ရတာဟာကြီးမားတဲ့ဆုံးရှုံးမှုဖြစ်တယ်ဆိုတာကိုသဘုံအဖွဲ့ခေါင်းဆောင်တွေကဝန်ဖန်ပြောဆိုခဲ့ပါတယ်။မစ္စိုင်းတို့တက်ဖြတ်တဲ့လက်နက်တွေနောက်လောင်ချလက်နက်ကြီးတွေအပါအဝင်သဘုံတွေထံကနေလက်နက်တွေအများပြားသိမ်းယူနိုင်ခဲ့တယ်လို့ယူကရိန်းအာဏာပိုင်တွေကပြောပါတယ်။တောင်ဘက်62မိုင်အကွာဒိုညက်စ်မြို့မှာတော့လက်နက်အပြည့်အစုံနဲ့သဘုံတွေဟာလွတ်လွတ်လပ်လပ်သွားလာနေကြဆဲပဲလို့ဒေသတွင်းနဲ့အနောက်တိုင်းသတင်းမီဒီယာတွေမှာဖော်ပြထားပါတယ်ရှင်။ပြခဲ့တဲ့စနေနေ့နောက်ပိုင်းနဲ့တနင်္ဂနွေနေ့တွေကကင်ညာနိုင်ငံကန်ယူနဲ့ဒေသနှစ်ခုမှာလူပေါင်း22ယောက်ကျော်သေဆုံးခဲ့ရတဲ့တိုက်ခိုက်မှုတွေဟာသူတို့ရဲ့လက်ချက်ဖြစ်တယ်လို့အယ်ခိုင်တာအဖွဲ့နဲ့ဆက်ဆက်တဲ့အယ်ရှာဘက်စစ်သွေးကြွတွေကပြောပါရယ်
တာနာမြစ်ကမ်းဒေသကကံဘာရက်မှာလူ900သေဆုံးပြီးတော့လက်မှုဒေသကဟင်ဒီကုံသွယ်ရေးဌာနမှာလူ400ပြစ်သက်ခံခဲ့ရတာဖြစ်တဲ့အကြောင်းကညာချက်ချင်းဒီအဖွဲ့ကပြောပါတယ်။တိုက်ခိုက်တဲ့သူတွေဟာဒေသရဲဌာနတစ်ခုမှရှိတဲ့အကျဉ်းသားတွေကိုလည်းပြစ်သက်ခဲ့ကြပါတယ်။လုံခြုံရေးဆိုင်ရာကိစ္စတွေနောက်အချင်းပြတ်ချဆားမှုတွေနဲ့လူနေမှုစရိတ်စတဲ့ဒီနိုင်ငံလုံးဆိုင်ရာဆွေးနွေးပွဲတွေမှာနိုင်ငံလုံးဆိုင်ရာဆွေးနွေးပွဲတွေရှိလာဖို့အတွက်တောင်းဆိုနေကြတဲ့အတိုက်ခံညွတ်ပေါင်းအဖွဲ့တွေစီစဉ်ထားတဲ့ဆန္ဒပြပွဲမတိုင်ခင်မှာအခုတိုက်ခိုက်မှုဖြစ်ပွားတာပါ။အေရှာဘက်အဖွဲ့တွေကဒီကိစ္စသူတို့လက်ချက်လို့ပြောဆိုထားတဲ့အတိုင်းအောင်ဒီထိတ်တန့်ရဲရာရှိတူကတော့ဒါဟာကညာကန်ယူနဲ့ဒေသကိုတီးခြားလွတ်လပ်ရေးရဖို့လှုပ်ရှားနေကြတဲ့မွန်ဘာဆာရီပက်ဘလစ်ကန်ကောင်စီကတိုက်ခိုက်တာဖြစ်နိုင်တယ်လို့ပြောဆိုနေပါတယ်ရှင်။တရုတ်နိုင်ငံဘေကျင်းမြို့ကိုရောက်နေတဲ့ဂျာမနီဝန်ကြီးချုပ်အန်ဂလာမာကဲလ်ဟာတရုတ်ဝန်ကြီးချုပ်လီခွန်ချန်းနဲ့ဒီနေ့မှတွေ့ဆုံပါတယ်။စီးပွားရေးကိုယ်စားလှယ်တွေကိုဦးဆောင်လာတဲ့ဂျာမနီဝန်ကြီးချုပ်နဲ့တရုတ်ကောင်ဆောင်တွေရဲ့ဆွေးနွေးမှုတွေမှာစီးပွားရေးနဲ့နိုင်ငံရေးဆက်ဆံမှုတွေကိုအတိအကျထားဆွေးနွေးလိမ့်မယ်လို့မျှော်လင့်ရပါတယ်။စီချွန်ပြည်နယ်ရဲ့မြို့တော်ချန်တူးကနေဘေကျင်းမြို့တော်ကိုဝန်ကြီးချုပ်မာကဲလ်ဒီကနေ့ပဲရောက်လာခဲ့တာပါ။တောရကြာခီးစစ်အတွေ့ဂျာမနီစီးပွားရေးလုပ်ငန်းတွေအတွက်အလုပ်လုပ်ကိုင်နိုင်တဲ့အခွင့်အလမ်းတွေရှာဖွေဖို့တရုတ်ပြည်အနောက်ပိုင်းဒေသကိုတရက်ကြာသွားရောက်ခဲ့ပါသေးတယ်။အခုခီးစင်ကတော့ဂျာမနီဝန်ကြီးချုပ်အဖြစ်ဒီမစ်မာကဲလ်တရုတ်နိုင်ငံကို9ချိန်မြောက်ရောက်ရှိလာတာဖြစ်ပါတယ်။သမ္မတရှီချင်းပင်နဲ့လည်းဒီကနေ့နောက်ပိုင်းမှာတွေ့ဆုံဖို့ရှိပါတယ်။ပြီးခဲ့တဲ့မတ်လတုန်းကမစ္စတာရှီဒီဂျာမနီနိုင်ငံကိုလဲပတ်ခဲ့ပြီးခေါင်းဆောင်တို့ဦးကုံသွယ်ရေးနဲ့စီးပွားရေးဆိုင်ရာသဘောတူညီချက်တွေအမျိုးမျိုးကိုလက်မှတ်ရေးထိုးခဲ့ပါသေးတယ်ရှင်။တိဘက်ဖုန်တော်ကြီးဒလိုင်လာမာရဲ့အသက်89နှစ်ပြည့်မွေးနေ့အထိမ်းအမှတ်အခမ်းအနားကိုအိန္ဒိယနိုင်ငံမြောက်ပိုင်းဟီမာချယ်ပရာဒေ့ရှ်ပြည်နယ်ရှင်လာမြို့မှာပြည်ပရောက်တိဘက်တွေစုဝေးကျင်းပခဲ့ကြပါတယ်။Central Tibetan ကျောင်းမှာကျင်းပတဲ့ဒီခန်းနာကိုဘာသာရေးကိုင်ဆိုင်သူတွေတန်ဃာတော်တွေကျောင်းသူကျောင်းသားတွေအပါအဝင်အပြည့်သက်အများပြားတက်ရောက်ခဲ့ပြီးတော့ဘုန်းတော်ကြီးဒလိုင်လာမာရဲ့ပုံလူရုပ်တုရှေ့မှာကြောက်ခဲ့ကြပါတယ်။ဘုန်းတော်ကြီးဒလိုင်လာမာကိုတော့1935ခုနှစ်ဇူလိုင်လ9ရက်နေ့ကတိဘက်အရှေ့မြောက်ပိုင်းကဒီလက်သမားမိသားစုမှာမွေးဖွားခဲ့တာပါ။အသက်2နှစ်အရွယ်မှာပဲဗုဒ္ဓဘာသာခေါင်းဆောင်တွေကသူ့ကိုဒီ73ချိန်မြောက်ဒလိုင်လာမာပြောင်းဝင်စားတာဖြစ်တယ်လို့သတ်မှတ်ပြီးတော့တန်ဆင်ဂီယာစတိုးလို့ဖွင့်နာမည်ပေးခဲ့တာပါ။သူရဲ့89နှစ်မြောက်မွေးနေ့အခါသမယမှာဖုန်းတော်ကြီးဒလိုင်လာမာကဒီထောက်တောင်းချီတဲ့သူ့အပေါ်လေးစားယုံကြည်ကိုးကွယ်သူတွေကိုဩဝါဒစကားပြောဆိုခဲ့တာမှာမြန်မာနိုင်ငံနဲ့သီရိလင်္ကာနိုင်ငံတွေကဗုဒ္ဓဘာသာဝင်တွေအနေနဲ့မွတ်စလင်ဘာသာဝင်တွေနဲ့အကြမ်းဖက်တိုက်ခိုက်မှုတွေဖြစ်ပွားနေတာကိုရပ်တန့်ကြပါလို့မြစ်တာရက်ခံသွားခဲ့ပါတယ်ရှင်။ဇူလိုင်လ1ရက်နေ့ကစလို့ဖြစ်ခဲ့တဲ့ဒီမန္တလေးမြို့ကဘာသာရေးအသွေးဆောင်တဲ့အထူးခရုံးတွေမှာပြမှုကျွလွန်သူ16ရောက်ကိုအမှုဖွဲ့ရေးယူထားတယ်လို့ပုံမှန်144နဲ့အမိတ်လိုက်တာမှုမရှိသူ346ရောက်ကိုလည်းရေးယူထားတယ်လို့မြန်မာဆိုရကထုတ်ပြန်ပါတယ်။ဇူလိုင်လ22ရက်နေ့ကနေပြီးတော့ဒီ9ရက်နေ့အထိပြမှုစုစုပေါင်း15မှုရှိခဲ့ပြီးတော့ဒီထဲကလူသတ်မှု၊နာကျင်စေမှု၊မိရှုံမှုတွေမှာတရားခဏ်တွေကိုစုံစမ်းနေဆဲရှိတယ်လို့ဆိုရကထုတ်ပြန်ပါတယ်။ဖမ်းဆီးထားသူတွေကိုတော့လက်နက်ပုံမှန်နဲ့ရဲအပ်ပုံမှန်တွေနဲ့ဖမ်းဆီးရေးယူထားတာဖြစ်ပါတယ်။ဇူလိုင်လ3ရက်ကနေစလို့ဒီပုံမှန်144အမိတ်ထုတ်ပြန်ခဲ့ပြီးတဲ့နောက်လိုက်နာမှုမရှိသူတွေကိုအရေးယူခဲ့ပြီးတချို့ကိုခံဝယ်ချက်နဲ့ပြန်လွှတ်ပေးခဲ့တယ်လို့မြန်မာဆိုရကထုတ်ပြန်ပါတယ်။မန္တလေးမြို့မှာဒီလ1ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့ဘာသာရေးအသွေးဆောင်တဲ့အကြမ်းဖက်စုပူမှုတွေကိုထိန်းသိမ်းဖို့မန္တလေးစီပင်သားရနေနေဘိတ်အတွင်ကဒီအောင်မြေသာဆန်၊ချမ်းအေးသာဆန်၊မဟာအောင်မြေ၊ချမ်းမြသာစီ၊ပြည်ကြီးတခုနဲ့အမရပူရမြို့နယ်တွေကိုဇူလိုင်လ3ရက်နေ့ကသတ်မှတ်ချိန်အတွင်းဒီညမထွက်ရအမိတ်ပုံမှန်144ထုတ်ပြန်ခဲ့တာပါ။ဒီလိုထုတ်ပြန်ကတ်တက်ခဲ့ပြီးဇူလိုင်လ4ရက်နေ့မှာစူပူမှုတွေထပ်မံဖြစ်ပွားခဲ့တာမို့မန္တလေးတိုင်းပသိမ်ကြီးမြို့နယ်မှာလည်းပုံမှန်144ကျင်းပခဲ့ရပါတယ်။တစ်ချိန်တည်းမှာတော့ဒီအခုလိုဘာသာရေးအသွေးဆောင်တဲ့ပြိပက္ခမှာနောက်ွယ်ကနေကျူးကင်ဆောင်ရွက်နေကြသူတွေကိုအ мян ဆုံးဖော်ထုတ်ပြီးဥပဒေအရပြတ်သွားစွာအရေးယူဖို့ဆိုပြီးတော့ဒီဘာသာပေါင်းစုံချစ်ချင်ညီညွတ်ရေးအဖွဲ့ဗဟိုနဲ့မန္တလေးတိုင်းဒေသကြီးဘာသာပေါင်းစုံချစ်ချင်ညီညွတ်ရေးအဖွဲ့တို့ကနေပြီးတော့ပူးတွဲထုတ်ပြန်တောင်းဆိုခဲ့ကြပါတယ်ရှင်။ကျောင်းသားတွေရဲ့ရပိုင်ခွင့်အခွင့်အရေးတောင်းဆိုမှုတွေကိုအာဏာပိုင်တွေအနေနဲ့အမျိုးမျိုးပယ်ချမှုတွေရှိနေပြီးတော့ဒီဖိနှိပ်ရေးယူမှုတွေရှိနေတုံးပဲလို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကပြောလိုက်ပါတယ်။ရန်ကုန်တပ်တော်တွင်ကကျောင်းသားသမဂ္ဂအဆအဦးဖြိုချပျက်စီးခံရတဲ့7 July အမတ်တရအောင်ပွဲအခမ်းအနားတစ်ခုကိုဒီရန်ကုန်တက္ကသိုလ်ပရဝေါ်အတွင်းသမဂ္ဂအစအဦးတည်ရှိတဲ့နေရာမှာပြုလုပ်ခဲ့ကြတာပါ။အပြည့်စုံကိုတော့ကိုရိုင်းသတင်းယူခဲ့တဲ့ကိုထက်အောင်ကပြောပြပေးပါမယ်ရှင်။ရန်ကုန်တပ်သူပြည်ဝင်အတွင်းတည်ရှိခဲ့တဲ့ကျောင်းသားတက်မကအစအဦးဖြည့်ဆည်းခံခဲ့ရတဲ့
7 July မှာတရားအောက်မှုပွဲအခမ်းအနားကိုဂျွန်ဂျွန်တက်တို့အတွင်းကကျောင်းသားတမကအစာဦးနေရာရှိမှာပြုလုပ်ခဲ့ကြပါတယ်။52နှစ်ပြည့်မြောက်ခဲ့တဲ့ကျောင်းသားတမကအဖွဲ့ဝင်ကျောင်းသားလူငယ်တရားလောက်ဆွေးခဲ့ကြတဲ့ဒီခမ်းအနားမှာဒီမိုကရေစီရေးလှုပ်ရှားမှုမှာကြာဆုံးခဲ့တဲ့ကျောင်းသားတွေအတွက်ပန်းခွေချဆူတောင်းခဲ့ကြပါတယ်။ကျောင်းသားတမကအပါအဝင်ကျောင်းသားလူငယ်တွေရဲ့အခွင့်အရေးတွေကိုနှီးမျိုးမျိုးနဲ့ဖိနှိပ်မှုတွေရှိနေသေးတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားတမကများအဖွဲ့ချုပ်ဥက္ကဋ္ဌကိုကျော်ကိုကပြောပါတယ်။လက်ရှိကျောင်းသားလှုပ်ရှားမှုတွေအခက်ခဲရတော့ရှင်းရှင်းပြောရလို့ရှိရင်အာဏာပိုင်တွေရဲ့အမျိုးမျိုးနှိပ်ကွပ်မှုပေါ့သူတို့ရဲ့အခက်ခဲအဲ့ဒါတွေပဲကြာအဓိကအခက်ခဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျောင်းထဲမှာကျွန်တော်တို့ကျောင်းသားတွေကကိုယ်ခွင့်ရတောင်းဆိုနီးမျိုးစုံနဲ့စ조사တယ်လို့နီးမျိုးစုံနဲ့လည်းပြိပင်ခံထားရတယ်။ဆိုတော့နိုင်ငံရေးလှုပ်ခွင့်မရှိဘူးကျောင်းသားလှုပ်ရှားမှုကိုနိုင်ငံရေးလှုပ်ရှားမှုလို့သူတို့ကမြင်တယ်။အဲ့တော့ကြောင့်ကျောင်းသားလှုပ်ရှားမှုမှန်သမျှကိုဒါနှိပ်ကွပ်ဖို့အတွက်ဟိုစီကန်းတွေဥပဒေပုံမှန်တွေထုတ်တယ်။ကျောင်းထုတ်ပြစ်မယ်ဆိုချင်းချောက်တာရရှိတယ်။အဲ့ဒါဟာအရေးကြီးဆုံးခက်ခဲပဲအဲ့ခက်ခဲကိုကြော်လွှားနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပို့ပြီးတော့လောကကံရလွယ်လွယ်ကူကူသွားလိမ့်မယ်လို့မြင်ပါကျောင်းသားတွေရဲ့လှုပ်ရှားမှုတွေကိုတက်ဆိုင်ရာဆွေးရတွေအနေနဲ့ယုံကြည်မှုထားဖို့မျှော်လင့်ကြောင်းကိုကျော်ကိုကဆက်ပြောပါတယ်အဓိကတော့ယုံကြည်မှုဆိုတာကျွန်တော်တို့လုပ်တဲ့အပေါ်မှာကျွန်တော်တို့ကရိုးသားကျွန်တော်တို့ကမဟုတ်တာမလုပ်ဘူးလို့ယုံကြည်ထားတယ်အဲ့ဒီဟာကိုအာနာပိုင်ရဲ့ sense ကလက်ခံနိုင်ပေးဖို့လက်ခံပေးဖို့လိုအပ်တယ်ဒါတော့သူတို့စိတ်ထဲမှာဘယ်လောက်ရှိတယ်တော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်တို့စောင့်ကြည့်လေ့လာမှုတွေအများအားရှိနေတော့ကျွန်တော်တို့လောက်တာတွေကိုမှတ်တမ်းတွေဆိုတော့ record တွေလိုက်ထားတော့မယ်ကျွန်တော်တို့ဘယ်နေ့ဘယ်ရက်မှာဘာလုပ်မယ်ဆိုတော့မပြောနိုင်သေးဘူးဟိုမွေလင်းလင်းပြောရရင်ဟိုရင်တော့ငါလောက်ကဟိုချက်ချင်းလငင်းကောက်ကငင်းကဖိနေတာမဟုတ်ပေမဲ့ဒီနေ့မှာတော့သူတို့ကကျွန်တော်တို့စိတ်ချယုံကြည်မှုအတိုင်းဒါနဲနေသေးရလို့ပဲပြောချက်ခေတ်ဆက်ဆက်ကျောင်းသားလှုပ်ရှားမှုတွေအတွင်းပါဝင်ခဲ့ကြတဲ့ကျောင်းသားတွေကိုဖိနှိပ်ချုပ်ချယ်မှုတွေအမျိုးမျိုးရှိခဲ့တာပါ။နှစ်ထောင်ခွင့်ရွှေဝါရောင်လှုပ်ရှားမှုအတွင်းပါဝင်ခဲ့တဲ့ကျောင်းသားလူငယ်တွေကိုလည်းဖမ်းဆီးထောင်ချခဲ့ပါရတယ်။အစိုးရအသစ်လက်ထက်မှာတော့ကျောင်းသားတမကတွေပြန်လည်ဖွဲ့စည်းခွင့်ရခဲ့ပေမဲ့ကျောင်းသားလှုပ်ရှားမှုတွေကိုနိုင်ငံရေးလှုပ်ရှားမှုများဖြစ်ပိတ်ပင်တားဆီးမှုတွေရှိနေတယ်လို့ကျောင်းသားတမကအဖွဲ့ဝင်တွေကပြောကြပါရတယ်။1962ခုနှစ်ဇူလိုင်လ9ရက်နေ့ကဖြိုချဖျက်ဆီးခံခဲ့ရတဲ့ကျောင်းသားတမကအစအဦးနေရာကိုကျောင်းသားတမကအစအဦးအသစ်ပြန်လည်တည်ဆောက်ခွင့်ရရှိရေးကြိုးစားသွားမယ်လို့လည်းသိရပါရတယ်။7 July နဲ့ပတ်သက်တဲ့အခမ်းအနားတွေကိုရန်ကုန်တက္ကသိုလ်အပါဝင်၊ဒဂုံတက္ကသိုလ်၊မုံရွာနဲ့လွိုက်ကောအပါဝင်နေမျိုးတွေမှာရှိတဲ့တက္ကသိုလ်အများစုမှာလည်းအောက်မေ့ဘွယ်အခမ်းအနားတွေပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာ။အမေရိကန်လွတ်လပ်ရေးနေ့ရုံးပိတ်ရက်တွေအပြီးအခုတစ်ပတ်လွတ်တော်ဆွေးနွေးပွဲတွေပြန်စတဲ့အခါလူမှုကြီးကြပ်ရေးနဲ့နေဆက်ဒေတာလုံခြုံရေးပြုပြင်ပြောင်းလဲမှုကိစ္စတွေကိုအဓိကထားဆွေးနွေးကြဖို့ရှိပါတယ်။အမေရိကန်ရဲ့တောင်ဘက်ပိုင်းမက္ကဆီကိုနယ်စပ်တစ်လျှောက်မှာအမေရိကအလဲပိုင်းနိုင်ငံတွေကအရွယ်မရောက်သေးတဲ့ကလေးငယ်တွေပုံမဝင်ရောက်လာနေတဲ့အခြေအနေအပြင်ဒီသမ္မတအိုဘားမားကအခုလူဝင်မှုကြီးကြပ်ရေးပြဿနာကိုအစိုးရအမေအာဏာသုံးပြီးတော့ပုံမတင်းကျပ်ဆောင်ရွက်သွားမယ်လို့ကတိပြုထားတာကြောင့်ဒီကိစ္စဟာလွှတ်တော်တွင်ရေးတကြီးဒီအခြေအနေတည်းရဖြစ်လာတာပါ။ VOA သတင်းတောက်မိုက်ကယ်ဘိုးမန်ရဲ့သတင်းလွှာကိုတော့ဦးတန်းလွင်ထွန်းကတင်ပြထားပါရရှင်။အမေရိကန်မှာတရားမဝင်နေထိုင်တဲ့နိုင်ငံသားသား17တန်းကနေ12တန်းလောက်အထိရှိမယ်လို့ခန့်မှန်းရပါတယ်။အသက်မပြည့်သေးတဲ့ကလေးငယ်တွေလည်းနေကြောကိုဖျက်ပြီးနေစဉ်တဖွဲ့ဖွဲ့ခိုးဝင်နေကြပါတယ်။ဒါနဲ့ပတ်သက်ပြီးအိုဘားမားအစိုးရအဖွဲ့ကို Republican အထက်လွှတ်တော်အမတ် Jeff Sessions ကအပြစ်တင်ပါတယ်။ The sad reality of lax enforcement. ဖူးပြေချောင်းရကျမမှုမရှိတာနဲ့တိကျတဲ့သတိပေးချက်တွေမထုတ်ပြန်နိုင်တာတွေကြောင့်အခုလိုပြဿနာတွေပိုကြီးလာတာပါ။အခုဖြစ်နေတာကအမေရိကန်နိုင်ငံထဲကိုရောက်ဝင်လာနိုင်ရင်ပြန်ပို့ခံရမှာမဟုတ်ဘူးဆိုတဲ့သဘောမျိုးဖြစ်နေပါတယ်။ Democratic အထက်လွှတ်တော်အမတ် Harry Reid ကတော့ဥပဒေတင်းကြပ်မှုတစ်ခုတည်းနဲ့အမေရိကန်လူဝင်မှုပြဿနာကိုဖြေရှင်းနိုင်မှာမဟုတ်ဘူးလို့ဆိုပါတယ်။လူပေါင်း17တန်းလောက်ကိုပြန်တင်ထုတ်ဖို့ဆိုတာမလွယ်ပါဘူး။အကုန်ကျအလွန်များမဲ့အပြင်အလုပ်ဖြစ်မှလည်းမဟုတ်ပါဘူး။အမေရိကန်လူဝင်မှုကြီးကြပ်ရေးအခြေခံကျတဲ့ပြည်ပြင်ပြောင်းလဲမှုတွေအဖြစ်နေကြားလုံခြုံရေးတိုးမြင့်မှုနဲ့ပြည်တွင်းမှာရောက်နေပြီးသားတရားမဝင်နေထိုင်သူတွေကိုအစဉ်အဆက်နိုင်ငံသားဖြစ်လာစေမယ့်ဥပဒေကြမ်းတစ်ခုကိုအထက်လွှတ်တော်မှပြီးခဲ့တဲ့နှစ်ကတည်ပြုခဲ့ပေမဲ့ Republican တွေလွှမ်းမိုးတဲ့အောက်လွှတ်တော်မှတန့်နေခဲ့ပါတယ်။အခုချိန်မှာတော့လူဝင်မှုကြီးကြပ်ရေးမှာတရားမဝင်နေထိုင်သူတွေကိုစီစစ်ရေးပိုပြီးမြ мян ဆန်ဆန်လုပ်နိုင်ဖို့နဲ့အများစုအားဖြင့်အမေရိကန်အလဲပိုင်းနိုင်ငံတွေကဖြစ်တဲ့အသိဝင်ရောက်လာသူတွေကိုပြန်ပို့ပေးနိုင်ရေးရန်ပုံငွေလိုအပ်ချက်တွေကိုသမ္မတအိုဘားမားအစိုးရကလွှတ်တော်ကိုတင်ပြထားပါတယ်။ဒါပေမဲ့လည်းအိမ်နီးချင်းမက္ကဆီကိုနိုင်ငံသားတွေကလွဲရင်အမေရိကန်အလဲပိုင်းနိုင်ငံတွေကနေလာတဲ့သူတွေကိုအမေရိကန်တီဆဲဥပဒေတွေအရတရားမဝင်ဝင်ရောက်လာသူတွေအနေနဲ့မဟုတ်ဘဲဒုက္ခသည်တွေအဖြစ်သတ်မှတ်ထားတာဖြစ်တယ်လို့အမေရိကန်အကောက်ခွန်ရဲ့နေကြားလုံခြုံမှုကော်မရှင်မင်းကြီးဂျေးကာလီကော့စကီကဆိုပါတယ်။ချိန်ထဲမှာပဲအမေရိကန်အလဲပိုင်းနိုင်ငံတွေကမိဘတွေအနေနဲ့အရွယ်မရောက်သေးတဲ့ကလေးငယ်တွေကိုအမေရိကန်ပြည်အောင်စုထဲခိုးဝင်စေဖို့မစေလွတ်ကြပါနဲ့လို့အမေရိကန်အစိုးရအရာရှိကြီးတွေကသတိပေးပန်ကြားနေကြပါတယ်။ဒါပေမဲ့အချိန်တိတ်နှောင်းနေခဲ့ပြီလို့Republican အထက်လွှတ်တော်အမတ် John Cornyn ကဆိုပါတယ်။နေကြာဒေသကိုလုံခြုံရေးပို့ထိုးမြှင့်ထားပြီး
ဥရီတွေကိုလည်းအတိအကျပြထမ်းပြီးလှုပ်ဆောင်နေပါပြီဆိုတာကိုမပြသနိုင်သည့်ပြဿနာတွေတစ်ခုပြီးတစ်ခုရင်ဆိုင်နေရမှာပါပဲ။တစ်ချိန်တည်းမှာပဲဘဝမျှော်လင့်ချက်အတွက်ဒီလိုလာဖို့အရေးကြိုးပမ်းနေကြတဲ့အမေရိကအလဲပိုင်းကလူတွေနဲ့မက္ကဆီကိုကလူတွေလည်းဒုက္ခမျိုးစုံခံစားနေကြရမှာပါ။သူတို့တွေကိုလက်ခံနိုင်ဖို့ဆိုတာကျွန်တော်တို့အတွက်လုံးဝမတတ်နိုင်တဲ့အပြင်ပုံစံတကျမျက်မျက်တတဖြည့်ရှင်းပေးနိုင်ဖို့လည်းမဖြစ်နိုင်တဲ့အခြေအနေကိုရောက်နေပါတယ်။အမေရိကန်လူဝင်မှုဥပဒေကိုရေရှည်ဖြည့်ရှင်းနိုင်ရေးမျှော်လင့်ချက်တွေဟာပြီးခဲ့တဲ့နှစ်ကအောက်လွှတ်တော်မှာမဲခွဲရေးလွှတ်တော်ဥက္ကဋ္ဌဂျွန်ဘီနယ်ကပယ်ချခဲ့လို့ပြက်ပြယ်ခဲ့ရပါတယ်။ပြီးခဲ့တဲ့အပတ်ကတော့သမ္မတဥဘာမားကအခုရေးကိုဖြည့်ရှင်းဖို့အစိုးရရဲ့လုပ်ပိုင်ခွင့်အာဏာကိုသုံးပြီးတတ်နိုင်သလောက်ဆောင်ရွက်သွားမယ်လို့ကတိပြုခဲ့ပါတယ်ခင်ဗျာ။ VOA American Dan ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ဖော်ပြပေးထားတာပါ။Twitter စာမျက်နှာမှာတော့ VOA Bemis ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်ကမ္ဘောဒီးယားနိုင်ငံကရှေးယူအစဉ်လာလက်မှုပညာလုပ်ငန်းဟာ1980ပြည့်လို့နှစ်တွေတုန်းကခမာနီတွေလက်ထက်မှာတိမ်ကောသွားခဲ့ပြီးမဲ့အခုခါပြန်လဲဥမော်လာနေပါပြီအမတ်တရလက်ဆောင်ပစ္စည်းတွေဝယ်ယူကြတဲ့ကမ္ဘာလက်ခီးသွွားတွေများလာတာနဲ့အမျှလက်မှုပညာလုပ်ငန်းတစ်ခေတ်ဆန်းလာခဲ့တာပါပြန်လဲကောင်းထောင်လာတဲ့ဒီကမ္ဘောဒီးယားလက်မှုပညာအကြောင်း AP သတင်းဆောင်မကိုတော့ကိုအောင်လွင်ကပြောပြပေးပါမယ်ရှင်ကမ္ဘောဒီးယားနိုင်ငံမှာရာစုနှစ်တွေနဲ့ချီထွန်းကားခဲ့တဲ့ငွေနဲ့ချီအနုပညာလက်ရာတွေထဲမှာတော့အလားစင်ပစ္စည်းတွေလက်ဝယ်ရည်နာတွေပါဝင်ပါတယ်အန်ကော်ပြင်းတွေလက်ထက်17ရာစုနှစ်မှာအရှိန်ဟုန်အကောင်းဆုံးဖြစ်ခဲ့တဲ့ဒီလုပ်ငန်းဟာ1980ပြည့်လွန်နှစ်တွေကကမ္ဘာနီလက်ထက်မှာတော့တခြားလက်မှုလုပ်ငန်းတွေနဲ့အတူပြုတ်ပြက်ခဲ့ရတာပါဒါပေမဲ့လည်းကမ္ဘာလဲခီးသွွားတွေအတွက်အမတ်တရပစ္စည်းဈေးကွက်အားကောင်းလာရာကကမ္ဘောဒီးယားနုပညာလက်ရာတွေဟာအရှိတောင်အရှမှာအကောင်းဆုံးအဆင့်ထိရောက်လာနေပါတယ်ငွေနဲ့ချေးလက်ရာတွေကိုအဓိကထုတ်လုပ်နေတဲ့ဖနမင်မြို့တော်ရှေ့မြောက်ဘက်18မိုင်လောက်အကွာကကမ်ပွန်လောင်းရက်မှာဒီလုပ်ငန်းနဲ့အသက်မွေးနေကြတဲ့မိသားစုပေါင်း300လောက်ထဲကလက်မှုပညာရှင် hot pot ကဆိုရင်တော့မိသားစုထံကဒီပညာကိုအမွေဆက်ခံခဲ့သူပါကျဲမောင်ဦးတန်းပီအယု73လေးနှစ်သမီးအရွယ်လောက်ကလေးကဘလို့လောက်ရတယ်လဲဆိုတာကိုသိခဲ့တာပါအဲ့ဒီအချိန်တုန်းကတော့အလှဆင်ပစ္စည်းလောက်တဲ့နီးကိုဆွေမျိုးတွေစီကနေတင်ခဲ့ရပါတယ်နောက်ပိုင်းမှာတော့အိမ်မှာပဲအနေချင်းနဲ့လုပ်ငန်းတွေစခဲ့တာပါနှစ်စဉ်နှစ်တိုင်းငွေနဲ့ချေးလက်ရတွေထောင်နဲ့ချေးထုတ်လုပ်နေတဲ့ခံဖွန်လောင်အရာ18ရာစုနဲ့19ရာစုကြားကမ္ဘောဒီးယားနိုင်ငံရဲ့မြို့တော်ဖြစ်ဘရင်ဆက်ဆက်စံစားခဲ့ကြတဲ့အိုတောင်မြို့နယ်မလန်မကန်မှာရှိပါတယ်။ဒီချိန်တုန်းကတော့ကမ္ဘောဒီးယားနန်းတွင်းအတွက်ငွေရပစ္စည်းတွေကိုအဓိကဖန်တီးပေးခဲ့ကြရတဲ့အကြောင်းနှစ်ပေါင်း20လောက်ဒီလုပ်ငန်းနဲ့အသက်မွေးနေတဲ့ Hot Soup ကပြောပါတယ်။ကပီမွန်မောင်းចម្លាក់យើងនេះគឺគេធ្វើដើម្បីថ្វាយតែប្រកូណាទេ។အရင်တုန်းကတော့အလှဆင်ပစ္စည်းတွေကိုဘရင်တွေအတွက်ထုတ်ခဲ့ကြတာပါ။နောက်ပိုင်းမှာတော့ဒီနေရာမှာငွေတွေလုပ်ငန်းပြန့်နှံ့လာပြီးမိသားစုလုပ်ငန်းလိုတွင်ကျလာပါတယ်။လုပ်ငန်းတွေပြန့်နှံ့လာတာနဲ့အမျှကျွန်တော်တို့အရေးသွေးလည်းပိုကောင်းလာပါတယ်။အခုဆိုရင်ဝယ်သူတွေစိတ်ကြိုက်ရွှေနဲ့ငွေတွေပုံစံမျိုးမျိုးကိုထုတ်လုပ်နေပါပြီ။လက်မှုပစ္စည်းတွေအတွက်လိုအပ်တဲ့ခြေနေကိုပြည်တွင်းကရပါမယ်။ငွေကိုတော့တရုတ်စင်ကာပူနဲ့မလေးရှားနိုင်ငံတွေကတင်သွင်းရပါတယ်။တတူပိုင်းစာတွေကိုမိသွေးပူပေါ်မှာအရေးကြိုးဒီနောက်မှာတော့ပုံစံခွက်တွေနဲ့လောင်းထက်နောက်ဆုံးအေးခံပြီးတဲ့အခါမှာတော့အကျန်းတဲ့လက်ရည်တွေရပါတယ်။အရေးကြီးပုံလောင်းလို့ရလာတဲ့အပိုင်းစာတွေကိုတော့လူကျင်တဲ့ပစ္စည်းဖြစ်အောင်စပြီးချောတက်နိုင်ပါတယ်။တခေဆန်းလာနေတဲ့အနုပညာလက်ရာပစ္စည်းတွေကိုဝယ်လိုအားတွေကောင်းလာနေရမှာဒိုင်းတွေကိုဓာတ်ရိုက်တင်ပို့နိုင်တဲ့အထိဖြစ်နေပြီလို့လည်းလုပ်ငန်းရှင်ဖြစ်တဲ့စုဘက်ကပြောပါတယ်။ဘာသာပြန်ငယ်နေမြန်ကာဒမ္နာကာလောဒိုင်းနဲ့ကနုံအစ်ခုဆိုရင်ရောင်းဝယ်ကောင်းလာနေတာဟာနေတိုင်းလို့လို့ပါ။ကျွန်တော်ကတော့ရွှေရောငွေရောကြေးရောအကုန်လုပ်ပါတယ်။လုပ်ငန်းတွေတကယ်ကိုအချိန်ကောင်းလာနေတာပါ။နုပညာလက်ရာပစ္စည်းတချို့ကတော့ဒေသခံငွေရပစ္စည်းဆိုင်တွေမှာလည်းတင်ရောက်နေကြတာပါ။ဒါပေမဲ့လည်းအများစုကတော့ဖနမင်မြို့တော်မှာရှိတဲ့ကမ္ဘာလက်ခီးသွွားတွေအတွက်အမတ်တရပစ္စည်းဆိုင်တွေကိုတင်ပို့ရောင်းချနေကြတာဖြစ်ပါတယ်ခင်ဗျာ။ဆိုဗီယက်ခေတ်ကရုရှားနိုင်ငံမှာဂျိမ်းစ်ဘွန်ရုပ်ရှင်ဆက်ကားကြည့်ရင်အကျဉ်းချခံရနိုင်ပါတယ်။ဒီလိုတားမြစ်ချက်တွေရှိတဲ့တိုင်အောင်1980ပြည့်လို့စစ်အေးကာလတွေမှာဒီတရားမဝင်ဂျိမ်းစ်ဘွန်ရုပ်ရှင်ဆက်ကားတွေကိုလူတွေကမရရအောင်ခိုးကြည့်ခဲ့ကြပါတယ်။ဒီလိုကြည့်ရှုရင်လည်း James Bond ကိုအကြီးကျယ်ဆွဲလန်းခဲ့ကြတာပါ။မော်စကိုမြို့ကနေ James Brooke ပေးပို့ထားတဲ့သတင်းကိုကိုသားညူကဆက်ပြီးပြောပြပါမယ်ရှင်။1964ခုနှစ် James Bond ရုပ်ရှင် From Russia with Love ထွက်ခဲ့တဲ့ချိန်မှာ American ပြည်အောင်စုတပ်ဖွဲ့ရုပ်ရှင်ယုံနေမှာယုံပြည့်ယုံရှင်အားပေးခဲ့ကြခြင်း
မော်စကိုနဲ့အနောက်နိုင်ငံတချို့မှာတော့ CAK ရဲ့အဆိုးရွားဆုံးကာလတွေကိုရင်ဆိုင်နေရတာဖြစ်ပါတယ်။ရာစုနှစ်ဝက်လောက်ကြာလာပြီးတဲ့နောက်အခုချိန်မှာတော့ American နဲ့ Russia ဆက်ဆံရေးဟာတိတ်ကောင်းလာတာတော့မဟုတ်သေးပါဘူး။ဒီချိန်မှာကတော့ဒီ Ukraine ကတပုန်တွေကို Russia ကလက်နက်တွေပေးနေတဲ့ကိစ္စနဲ့နှစ်ဖက်ဆက်ဆံရေးတင်းမာနေတာပါ။ဒါပေမဲ့လည်းဒီလိုမျိုးပထဝီနိုင်ငံရေးတွေကိုဘေးဖယ်ထားပြီးတော့မော်စကိုဒေသခံတချို့ကတော့ James Bond ရဲ့တင်္ကြန်နံပါတ် 007 ကိုပုံဖော်ခြင်းDesigning 007ဆိုတဲ့နာမည်နဲ့ပြဝဲသစ်တစ်ခုကိုစီစဉ်ပြသနေပါတယ်။ James Bond စကားတွေကအသုံးဆောင်ပစ္စည်းတွေအဝတ်အစားတွေအပြင်ဆင်ကိရိယာတစားပလာပေါင်း900ကို Multimedia Art ပြလိုက်မှအထက်၅ဓာတ်ခင်းကျင်းပြသထားပါတယ်။ Ekaterina Innocent Server ကတော့ဒီပြလိုက်ရဲ့ပြလိုက်မှုပါ။ Really huge a lot of visitors to around 15,000 လာကြည့်တဲ့သူတွေတကယ်ကိုအများကြီးပဲ။ဒီ၃လရဲ့အတွင်းမှာကိုလာကြည့်တဲ့သူပေါင်းက1000ခွဲလောက်ရှိပါတယ်။James Bond ရုပ်ရှင်ကိုကူကူတွေကိုတိတ်ဆိတ်ကြည့်ခဲ့ရတဲ့1980ပြည့်လွန်ဆိုဗီယက်ခေတ်ကနေတော့အခုချိန်မှာအများကြီးကွာခြားသွားခဲ့ပါပြီလို့လည်း Innocent Server ကပြောပါရယ်။ဆိုဗီယက်ပြောင်စုအတွက်တော့ James Bond ဟာအနောက်နိုင်ငံတွေနဲ့ဆက်ဆက်ပြီးတဲ့ပေါင်းကူတစ်ခုပါ။ Delina Masokin ဟာသူ့ရဲ့ဇနီး6နှစ်အရွယ်သားတို့နဲ့အတူဒီပြပွဲကိုလာကြည့်ပါရယ်။ My childhood just beginning from the 1780s ဆိုဗီယက်ခေတ်1980နဲ့1980ပြည့်လွန်နှစ်တွေမှာစခဲ့တယ်။ကျွန်တော်ရဲ့ငယ်စဉ်ဘဝကဆိုရင် James Bond အသေးစွဲဖြစ်ခဲ့တာပါ။ကျွန်တော်တို့အတွက်တော့ဒါကအကောင်းငယ်ဖန်ဆင်းပေးလိုက်တဲ့အရာတစ်ခုလိုပါပဲ။ Guardian Danilian ကတော့ဒီ1980ပြည့်လွန်နှစ်တွေကသူစေကျော်တက်အရွယ်မော်စကိုမှာနေခဲ့ချိန် James Bond ရုပ်ရှင်ကားတွေကိုကြည့်ပြီးတော့ကဘာကြီးနဲ့ပတ်သက်တဲ့အမြင်တွေအကြီးအကျယ်ပြောင်းလဲခဲ့တယ်လို့ပြောပါရယ်။ The idea of beauty the idea of adventures and freedom ဆန်းစားမှုတွေလွတ်လပ်ခြင်းနဲ့ပတ်သက်တဲ့အလှတရားတွေအယူအဆတွေကရုရှားပြည်သူတွေကိုဒီလိုရုပ်ရှင်တွေအစင်ရင်တွေကိုကြည့်အောင်လှုံ့ဆော်ပေးခဲ့တာပါပဲအခုတော့နယူးယောက်မြို့မှာနေပြီးတော့မြို့တွေပါရနေပြီဖြစ်တဲ့ဒနီလီယန်က James Bond ရုပ်ရှင်ကားတွေကြောင့်ပဲသူဟာအမေရိကန်ပြည်ထောင်စုကို1992ခုနှစ်မှာပြောင်းရွှေ့နေထိုင်ဖို့ဆုံးဖြတ်ခဲ့တာလို့ဆိုပါတယ်မော်စကိုမြို့ကစီးပွားရေးကြောင်သားတူဖြစ်တဲ့ Daniel Kaftan ကတော့ဒီပြပွဲကိုသူ့ရည်စားနဲ့အတူရောက်လာတာပါ James Bond ရဲ့ယောက်ျားပြပသားဆွဲဆောင်မှုကောင်းတဲ့အသွင်ပြင်ကဘယ်တော့မှပျောက်မသွားဘူးလို့ပြောပါတယ် He is very cool for the girls because he's a real man သူကအယံမိုက်တယ်မိန်းကလေးတွေအတွက်တော့သူကတကယ်ဆွဲဆောင်မှုရှိတဲ့ယောက်ျားပါသူ့မှာလက်နက်တွေကားတွေငွေတွေအများကြီးရှိတယ်စွန့်စားမှုတွေကလည်းအများကြီးပဲဆိုတော့လူတွေကသူ့ကိုအယံစိတ်ဝင်စားကြတာပေါ့မော်စကိုမှာတော့ James Bond ကိုစိတ်ကူးရင်သူတွေဟာအသက်အရွယ်မရွေးနေရာတိုင်းမှာရှိနေတာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစမျက်နှာမှာလည်းဖော်ပြပေးထားပါတယ် Mobile Phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ Mobile Web စာမျက်နှာမှာနားဆင်ကြည့်ရှုလို့ရပါတယ် VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့ email ကတစ်ဆင့်စာရေးသားအကြံပြုနိုင်ကြပါတယ်ရှင် Spelling Bee လို့ခေါ်တဲ့ American ပြည်ထောင်စုဒီတနိုင်ငံလုံးအဆင့်အင်္ဂလိပ်စာစလုံးပေါင်းသတ်ပုံပြိုင်ပွဲမှာပါဝင်ရှင်ပြိုင်ခွင့်ရခဲ့တဲ့အသက်12နှစ်အရွယ်မြန်မာကျောင်းသားမောင်လွင်မိုးအောင်ကိုမချင်းမုံကမေးမြန်းထားတာကိုတော့မချင်းမုံရဲ့အင်္ဂလိပ်စာအစီအစဉ်မှာရှင်းစားကြရအောင်ပါရှင် Tata, you are the face of education and the spelling bee in your school and in your community, Fort Wayne. How does it feel to be the spelling bee champion? It feels good to be the spelling bee champion, just knowing you can spell a whole bunch of words. So how did you learn how to spell these words? What did you do? I would go on the computer and spell them and type them on the computer. And so I knew every one of them. Have you always been interested in spelling? Like I tried it in fifth grade, and then I won my school spelling bee in fifth grade, so I knew I was good at it, so I decided to go more at it. And I know that your parents are immigrants from Burma, and so how do they feel? How do you think that they feel seeing you competing at the national level? I think they would feel really proud of me. Yeah. So what did they instill in you? What kind of work ethic? Your parents and your community. What kind of work ethic did they instill in you? Did they tell you to work harder? Did they? Oh, they would always encourage me to work harder and do my best. Okay, so I have a question. I am really bad at spelling in Burmese, and my colleagues and my editors, they always, you know, try to correct it. So what kind of advice would you give to me to how to be a better speller? Just keep working at being a better speller. How do I work at it?
get some plans to like get some strategies to work at it, I guess. Yeah. So should I look at the computer and be better at it? Yeah, I guess you could. And then I also wanted to ask you, you know, is being a good speller, does it encourage you to be a better speaker in English? Does it teach you to be a better student in the English language? I think it does teach me to be a better speaker in English. Tell me why. Because you know a whole bunch of words, so you can use them instead of the simple words, I guess. And then I heard that there was a different strategy this year at the National B where you had to, you know the definitions. When you're studying, do you study the definition as well? Yeah, I study the definition. Yeah. You have to? Why? Because there's a computer test that shows spelling and definition. You have to get enough points to be in the top 50 after the third round. Mm-hmm. And if you don't, you just get eliminated. And the root words are always important, right? Yeah, they're always important. So tell me, what is a root word and why is that important? The root word is like a word that helps you figure out what the word means. Mm-hmm. What's your favorite word to spell? I haven't thought about that yet. Yeah. What was a good word to spell? Batik, because that was the one I knew in the second round. Batik? How do you spell it? B-A-T-I-K. And what does that mean? Well, I forgot what it means. You being at this national level, what do you attribute that to? Is it to hard work or is it luck? I think it's through hard work, because I've been trying to get here for 3 years and I'm finally here. Yeah. So in my program, I have so many Burmese Americans that want to learn English, and then international people that want to learn Burmese. So for the people that want to learn English, what advice would you give to them? Just work hard to learn English. Do whatever you can to learn English. Thank you so much for coming today, and I hope to see you next time next year. Me too. ဒီညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အရှေ့လေပိုင်းဂါဇာကမ်းမြောင်ဒေသမှာအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုကြောင့်သူတို့အဖွဲ့တွေကတိုက်ခိုက်ရေးသမား9ဦးသေဆုံးပြီးနောက်ထပ်4ဦးဒဏ်ရာရခဲ့တယ်လို့ဟာမတ်စစ်သွေးကြောအဖွဲ့ကပြောပါတယ်ဒီတိုက်ခိုက်မှုအတွက်အစ္စရေးဘက်ကပြန်ပြီးတော့ပြစ်ဆက်ရမယ်လို့ဒီကနေ့ဒီဟာမတ်စ်ဖွဲ့ရဲ့ကြေညာချက်မှာပြောထားပါတယ်ဂါဇာကမ်းမြောင်ကနေအစ္စရေးနိုင်ငံထဲကိုစစ်သွေးကြွတွေကဒုံးကျည်25ဆင်းပစ်ခဲ့တာကိုတုံ့ပြန်တဲ့အနေနဲ့ညပိုင်းမှာအခုလိုလေကြောင်းတိုက်ခိုက်မှုပြုလုပ်ကြလို့အစ္စရေးစစ်တပ်ကပြောပါတယ်ရှင်ဒီပါလေးစိတ်တွေကနေအမေရိကန်ပြည်ထောင်စုကိုလာကြတဲ့ခီးတယ်တွေအနေနဲ့လက်ကင်ဖုန်းတွေနောက် laptop ကွန်ပျူတာတွေနဲ့တခြား electronic ပစ္စည်းတွေကိုစစ်စရေးဂိတ်တွေမှာဆက်ဖွင့်ပြရလိမ့်မယ်လို့အမေရိကန်ဆွေအရာရှိတွေကပြောပါတယ်။ဆက်ဖွင့်မပြနိုင်တဲ့ဆက်သွယ်ရေးပစ္စည်းတွေဆိုရင်လေယာဉ်ပေါ်မှာပေးမတင်ပဲတည်လာတဲ့ခီးတယ်တွေကိုပုံမှန်ထပ်ပို့ပြီးတော့စစ်ဆေးမယ်လို့ကုသသားလာမှုလုံခြုံရေးကင်းဆိုင်ရာဌာနကဒီတနင်္ဂနွေနေ့ကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။အသေးစိတ်ကိုတော့မပြောထားပါဘူးရှင်။မွတ်စလင်ညီကိုတော်များအဖွဲ့ကိုထောက်ခံမှုနဲ့အပြစ်ပေးခံရတဲ့အက်ဂျာစီရာသတင်းတော်၃ယောက်ကိုပြည်နှံထံပေးလိုက်တဲ့တယ်လို့အီဂျစ်သမ္မတ FLCC ကပြောပါတယ်။ဒီဇွန်လ23ရက်နေ့ကချမှတ်လိုက်တဲ့တရားရုံးဆုံးဖြတ်ချက်ကြောင့်ဒီမကောင်းတဲ့အကျိုးသက်ရောက်မှုတွေအများကြီးဖြစ်ခဲ့တယ်လို့ Mr. CC ကအီဂျစ်သတင်းအက်ဒီတာတစုကိုပြောခဲ့တာကို El Masri El Young သတင်းစာကအကိုကဖော်ပြထားတာပါရှင်။ယူကရိန်းနိုင်ငံအရှေ့ပိုင်းကရုရှားလိုလာတဲ့ခွဲထွက်ရေးဝါဒီတွေအဓိကခြေကုပ်ရာ Slovyansk မြို့ကိုယူကရိန်းဆွေရတပ်ဖွဲ့တွေသိမ်းယူခဲ့ပြီးတရက်အကြာတနင်္ဂနွေနေ့ကဒီရုရှားနယ်စပ်အနီးမှာတပုံဖွဲ့တွေလက်ထဲကနေနယ်မြေတချို့ကိုအစိုးရတပ်တွေကပြန်လည်ထိန်းချုပ်လာနေနိုင်ပါပြီ Slovyansk မြို့နဲ့တပုံတွေထိန်းချုပ်ထားဆဲဖြစ်တဲ့နယ်စပ်မြို့ Donetsk ကမြို့ငယ်၄မြို့ကိုအစိုးရတပ်ဖွဲ့တွေကပြန်လည်သိမ်းပိုက်ခဲ့တယ်လို့ယူကရိန်းအာဏာပိုင်တွေကပြောပါတယ်ရှင်ဒီနေ့ညနေခင်းအတွက် VOA TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ TV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါဗျ။ VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။